ဒီ43ဆမ်ဆောင်တော့တီယူ9000ဘာဖြစ်လဲအပေါ်လေးကိုကြည့်တော့ကြအစင်းလေးပေါ်လာလိုက်ပျောက်သွားလိုက်ဟောအစင်းလေးပေါ်လိုက်ပျောက်သွားလိုက်ဒီရုပ်ထွက်ကိုလည်းတေချာကြည့်ရင်ဒီနေရာကိုကြည့်ကျန်းလာလိုက်ချောသွားလိုက်ကျန်းလာလိုက်ချောသွားလိုက်ဒီနေရာကိုကြည့်တော့ဗီဒီယိုဖိုင်မှာမမြင်ရဗီဒီယိုဖိုင်မှာကြအပေါ်လေးကိုမြင်ရတယ်ပျောက်သွားလိုက်လာလိုက်ပျောက်သွားလိုက်လာလိုက်ဘာမှမဟုတ်ကျွန်တော် SC1 SC2 ကိုနှစ်ဖက်လုံးမှရှိရအောင်ဖြုတ်နော်ဖြုတ်ပြမလို့အဲဒီနော်အပေါ်လေးဝယ်ကြည့်နေဒီကောင်တော့ဒီဘက်ချမ်း SC1 SC2 နောက်တစ်လုံးပြဟိုအောက်ကပြအဲဒီမှာတစ်လုံးရှိတို့အဲ့တစ်လုံးအဲ102လေးတွေနော်ဒီနှလုံးကိုဖြုတ်မယ်နော်ဒီဘက်ချမ်းပြီးရင်ဟိုဘက်ချမ်းကိုလည်းဖြုတ်မယ်ဒီမှာနော်ဒီဘက်ချမ်းကလည်း SC1 SC2 ကိုဖြုတ်မယ်နော်ရလိုက်အဲ့မှာတစ်လုံးဒီမှာတစ်လုံးနော်နှလုံးနော်တော့ရှင်းရကလေးဟိုကရှင်းစင်နောက်စင်ဒီကောင်ကကြတော့ရှင်းရကလေးဟောဒီနှလုံးဖြုတ်မယ်102ပဲဒီဘက်လဲနော်ဖြုတ်ရဦးစမ်းပြမယ်နော်ဒီမှာနော် SC1 SC2 ဖြုတ်ပြီးသွားပြီနော်ရှေ့ကိုဒီနေရာလေးခုနဒီနေရာမှာလှုပ်နေတာနော်ဟောမလှုပ်တော့ဒီကောင်လေးရောစီနဲ့ခုနလှုပ်နေနေရာလေးလိုင်းရနောက်ဒီရုပ်ထွက်ကကြမ်းသွားလိုက်ချောသွားလိုက်အခုဗီဒီယိုဖိုင်မှာမမြင်ရတော့အခုကတော့လက်ရှိချောနေအောင်နော်ကြမ်းသွားလိုက်ချောလိုက်ကြမ်းသွားလိုက်ချောလိုက်ဒီမှာဘာအဓိကတော့တွေ့မလဲဆိုဒီ line မှာရောစီ5စင်းလောက်ဖြစ်နေလုံးဝ stay ဖြစ်သွားလေငြိမ်သွားမယ်လို့ဟုတ်ပြီနော် SC1 SC2 ဖြုတ်လိုက်တဲ့အခါမှာပကတိတိုင်းပဲနော်ပြန်ကောင်းတယ်လို့ပြောတာ